ကိုကိုကိုမင်းကနိုင်ရဲ့ဘုရုပ်ကံမော်ရဲ့ဥယျာဉ်မင်းရဲ့ပေါင်းပြီးတော့နိုင်ငံတကာကိုစီးရဲ့အကူကြီးတောင်းတယ်ဆိုတော့ကျွန်တော်အဲ့လိုမျိုးကျွန်တော်အကြမ်းကြီးပါရပ်ပြီးကျွန်တော်ဖောက်လိုက်တယ်ကျွန်တော်သဘောမတူကျွန်တော်သဘောအရဆိုတော့ဒါကိုမကြိုက်ဘူးဒီတိုက်ပွဲဒီကိုအားကိုကိုးပြီးတော့ကိုပြည်တွင်းကအားနိုင်ပြီးသွားရမှာဖြစ်တယ်အကယ်၍ကျွန်တော်တို့ကစီးရဲ့အကူကြီးရခဲ့လို့ရှိရင်တော်လိုင်းပူချာမယ်နံပါတ်1တော်လိုင်းပူချာမယ်နံပါတ်2ပြည်သူတွေပူသိမ်းမယ်အခုယူကရိန်းကိုကြည့်ယူကရိန်းတော်လိုင်းပြီးသွားပြီလားမပြီးသေးဘူးယူကရိန်းဘယ်တော့တည်တယ်လဲအများကြီးပဲအများကြီးတည်တာယူကရိန်းမှာအများကြီးပျက်စီးတာအကူအညီရတယ်ဆိုတော့နာမည်လေးပဲရှိတာအားကြရမရှိဘူးအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့လည်းเนาะစီးရအမေရိကန်ဘက်ကအနောက်ဥစ္စာဘက်ကစီးရအကူအညီရခဲ့လို့ရှိရင်တော်လိုင်းရေးပို့ချမယ်ကျွန်တော်ပြည်သူတွေပို့သိမယ်ဟာကျွန်တော်အမြင်ဒါကြောင့်မလို့ဘုသူစီရမှာအကူကြီးမတောင်းနဲ့ကို့ပြည်တွင်းမှာအင်အားကို့ပြည်တွင်းမှာပဲရှိတယ်ကို့ပြည်တွင်းကအားကိုပဲယူပြီးတော့ပြည်သူတွေရဲ့ယုံကြည်မှုနဲ့တည်းပူပေါင်းပြည်သူတွေရဲ့ထောက်ခံနဲ့ပူပေါင်းတိုက်ပွဲဝင်ရမှာဖြစ်တယ်သို့တော်လည်းပဲနိုင်ငံရေးအရာကြည့်မယ်ဆိုရင်ဒီလက်ရှိအနေအထားမှာလည်းပဲနိုင်ငံတကာရဲ့ထောက်ခံမှုကိုလိုချင်တယ်ဆိုလို့ရှင့်ရင်နော်လွတ်လပ်ရေးယူခဲ့ရလုံးလို့ပဲဘိုးကျော်အောင်ဆန်းလုတ်ခဲ့တယ်လို့ပဲဟုတ်ပါတော့ဒီအချိန်မှာလဲဖက်ဒရယ်အရေးကအရေးကြီးတယ်ဟုတ်လားဒီတော်လန်ရေးမှာအားလုံးပါဝင်မှုဆိုတော့ဖက်ဒရယ်ပေါ့နော်ပြည်ထောင်စုတိုင်းရင်းသားတွေရဲ့သဘောတူညီမှုရှိတယ်နှုတ်ကြီးရဲ့ဥဆောင်မှုနောက်မှာတိုင်းပြည်လုံးပါတယ်ဆိုတော့တက်တည်ပြချက်ရှိမှသာလျင်နိုင်ငံတကာကနှုတ်ကြီးကိုဟုတ်လားနိုင်ငံရေးအရာထောက်ခံမှာဖြစ်တယ်ဒါက NUCC ကလောက်အမကိစ္စပေါ့သူတို့ရဲ့တောင်မူလအခင်းချင်းရဆို NUCC ကလောက်အမကိစ္စသို့တော် NUCC ကမလုံနိုင်ဘူးမလုံနိုင်ဘူးဆိုတာ NUCC ကိုအပြစ်တော့ပြောလို့မရဘူးဒီ NUCC ကိုဖွဲ့စည်းခဲ့တဲ့သူတွေပေါ်မှာပဲအပြစ်ရှိတယ်။ဘာကြောင့်လဲဆိုလို့ရှိရင်ငကိုရီးယားဦးတည်ချက်300လုပ်ငန်းရှင်300ကမှားတယ်။ NUCC တဲ့ကိုထည့်သွင်းလိုက်တဲ့လူတွေမှားတယ်။ဒါကြောင့်မလို့ NUCC ကမအောင်မြင်မဲ့နဲ့ပျက်စီးသွားတယ်အဲ့တော့ NUCC ကမောင်မင်းနဲ့ပြစီသွားပြီးတော့မှတိုင်းရင်းသားတွေနဲ့ဒီ NUG ဂျားထဲမှာဖက်ဒရယ်နဲ့ပတ်သက်တဲ့တိကျတဲ့ဖွင့်လင်းမြင်သာတဲ့သဘောတူညီမှုကိုနိုင်ငံတကာကိုချမပြနိုင်တဲ့အတွက်ကြောင့်နိုင်ငံတကာဒီနေ့အထိ NUG အစိုးရကိုမထောက်ခံသေးတာဖြစ်တယ်ဒါကကျွန်တော်အမြင်နော်မတော်ကံဒီအဲ့ဒါဗာလဲဆိုရင်နှုတ်ကြီးရဲ့အောက်မှာနံပါတ်1 PDF တွေအကုန်လုံးဒီနှုတ်ကြီးအောက်ကမဟုတ်ဘူးလို့နိုင်ငံတကာယုံကြည်ထားတယ်။နော်ဘုရင်ကားတို့ဒီပြည်နှုတ်ကြီးအောက်ကမဟုတ်ဘူး local PDF တွေအများကြီးရှိနေတယ်။အဲ့ခါကျတော့သူ့ရဲ့အားနည်းချက်ကပေါ့နော်။အားနည်းချက်ကဗာလဲဆိုလို့ရှိရင် local PDF တွေကနှုတ်ကြီးအောက်မှာမရှိချင်းဒီအားနည်းချက်အရာနှုတ်ကြီးဒီတနိုင်ငံလုံးကိုကိုစားမပြုတ်ဘူးဆိုတဲ့အဓိပ္ပာယ်ကိုတက်ရောက်တယ်။အကယ်၍လိုကယ် PDF တွေအလုံးဒီနှုတ်ကြီးအောက်မှာပဲလို့ဖြစ်မယ်ဆိုရင်လည်းပဲလိုကယ် PDF တွေနဲ့ပတ်သက်တဲ့တချို့နော်တချို့လိုကယ် PDF တွေရှိမဲ့ UG ကိစ္စတွေရှိမဲ့ channel ကိစ္စတွေမှာတချို့အမှားအယွင်းတွေဖြစ်ခဲ့တော့နှုတ်ကြီးမှာပဲတာဝန်ပုံချလို့ရမှာနှုတ်ကြီးမှာတာဝန်ပုံချဒါတစ်ဖက်ကအားနေချက်နော်တစ်ဖက်ကအားနေချက်ကအလုံးဒီဘာပဲဖြစ်ဖြစ်နှုတ်ကြီးမှာတာဝန်ရှိတယ်လို့ယူဆရမယ်ဆိုလို့ရှိရင်အားလုံးဒီနှုတ်ကြီးလက်ထဲမှာပဲရှိရလို့ယူဆရလို့ရှိရင်အားနေချက်ဒီအားလုံးဒီနှုတ်ကြီးကတာဝန်ခံရမယ်အဲ့လိုမဟုတ်ဘူးဟလာတခါတည်းမှာလက်လွန်သွားတဲ့ကိစ္စတွေကနှုတ်ကြီးကခိုင်းတာတွေမဟုတ်ဘူးလို့ပြောကျင်နေဆိုရင်နှုတ်ကြီးအောက်မှာအကုန်မရှိဘူးဆိုတဲ့အတိပဲရပြန်နေနှစ်ဖက်လုံးကစိုးကြိုးပဲနော်နှစ်ဖက်လုံးကစိုးကြိုးပဲအဲ့လိုဖြစ်တယ်အဲ့လိုဖြစ်တဲ့ခါကျတော့ဒါက PDF နဲ့ပတ်သက် PDF အားလုံးဒီပြီးရင်နှုတ်ကြီးအောက်ကမဟုတ်ဘူးနုကြီးရဲ့ဒါကိုလူချင်းမပေါ်တယ်။ဘာလို့ဆိုတော့ပိုက်လိုင်းကိစ္စတွေဘာတွေဖြစ်ခဲ့ရင်နုကြီးရတရုတ်ကိုမျက်နှာပြရမှာကြောက်နေပုံပေါ်တယ်။ဒါကြောင့်မလို့ local media အားလုံးကိုနုကြီးရသူ့လက်အောက်ထဲကိုမသွင်းရဘူးလို့ကျွန်တော်ကယူဆတယ်။နောက်တစ်ခုကလည်းသူတို့ကလည်းနုကြီးအောက်ကိုမဝင်ရဘူးဆိုတာမျိုးလည်းတွေ့ရတယ်။ဒါဘုန်းကားနဲ့စကားပြောကြည့်တဲ့အခါမှာဘုန်းကားတို့ရောဗျာကြိုက်တယ်လို့ရှိရဲမကြိုက်တယ်လို့ရှိရဲစကားပြောကြည့်ဘုန်းကားသူ့တက်ရင်လေးရင်ကိုနုကြီးကိုပေးထားတယ်။ပေးထားတဲ့အချိန်မှာနုကြီးကတက်ရင်လေးရင်ကို manage မလုပ်နိုင်ဘူး။ဆိုတဲ့အဖြေရရတယ်
ဒါနဲ့ပတ်သက်ပြီးတော့เนาะချင်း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 နဲ့မျှတစဉ်းစားမယ်ဆိုရင်ဘုရင်ကပြောတာကိုကျွန်တော်ပူယုံတယ်ဘာကြောင့်တခြားတခြားသောအဖွဲ့အစည်းတွေလည်းပဲနှုတ်ကြီးနဲ့ပူတွဲလုပ်တဲ့ကိစ္စအတိုင်းမှာနှုတ်ကြီးဘက်ကအားနည်းချက်ကြောင့်အဆင်မပြေကြဘူးကိုယ့်ဟာကိုယ်ပဲလုပ်မယ်ဆိုတဲ့ယူဆချက်တွေရှိတယ်เนาะအဲ့ဒီခါကျတော့နိုင်ငံတကာရဲ့အမြင်မှာ PDF တည်းလဲနှုတ်ကြီးရဲ့အောက်မှာမရှိသလိုတိုင်းရင်းသားအဖွဲ့အစည်းတွေလည်းနှုတ်ကြီးရဲ့ဥဆောင်မှုအောက်မှာမရှိဘူးဖက်ဒရယ်နဲ့ပတ်သက်တဲ့ပြတ်သားတဲ့เนาะသဘောတူညီချက်မရှိဘူးဆိုပြီးတော့နိုင်ငံတကာကကောက်ချက်ဆွဲတယ်။ဒါကြောင့်နှုတ်ကြီးကိုမထောက်ခံသေးတာဖြစ်တယ်။နှုတ်ကြီးအနေနဲ့နိုင်ငံတကာရဲ့ထောက်ခံမှုပြပြဝဝသူ့ကိုတရားဝင်အစိုးရအဖြစ်ပြပြဝဝလက်ခံခြင်းနဲ့ဆိုရင်အချက်နှစ်ချက်လောက်ရမယ်။တစ်ချက်က PDF အလုံးနှုတ်ကြီးအလက်အောက်ကိုရောက်အောင်လုပ်ရမယ်။နောက်တစ်ချက်ကဖက်ဒရယ်နဲ့ပတ်သက်တဲ့ agreement ဟုတ်နော် agreement ဒီ data company လုံးနဲ့ပဲသွားသွားနောက်ထပ် agreement အစ်စ်နဲ့ပဲသွားသွားဒါကိုတိုင်းရင်းသားတွေအားလုံးကသဘောတူညီပါတယ်လို့เนาะအဲ့ဒီသဘောတူညီမှုချပြနိုင်ရမယ်ဒီအချက်နှစ်ချက်ကိုပွင့်လင်းမြင်သာစွာနဲ့သိတာထင်ရှားစွာချပြနိုင်နေဆိုရင်တော့နှုတ်ကြီးကိုနိုင်ငံတကာကနေပြီးတော့နိုင်ငံရေးအရထောက်ကမ္ဘာဖြစ်မယ်အဲ့တော့မချပြနိုင်သေးသေး2020ရွေးကောက်ပွဲရလတ်တစ်ခုတည်းနဲ့ကျွန်တော်တို့သားလျင်တိုင်းပြည်ရဲ့အရှင်သခင်ကျွန်တော်တို့သားလျင်တရားဝင်အစိုးရလို့ပြောလို့မရဘူး။ဒါကျွန်တော်အမြင်။နှုတ်ကြီးလောက်ရမယ့်ကိစ္စတွေကကျွန်တော်လည်းကငကိုလေးကပြောခဲ့တယ်လွတ်တော်ပြည့်လောက်ရမယ်။ဟုတ်ပြီနော်။ CIA ပြည့်ဆိုတာနော်။တကယ်တမ်းဒီဂျူရီကိုအာဏိသင်အပြည့်မပေးနိုင်ဘူး။ဒီဂျူရီရဲ့အာဏိသင်အပြည့်ပေးခြင်းလည်းဆိုရင်လွတ်တော်အပြည့်ခေါ်ကိုခေါ်လောက်ကလို့ CIA ပြည့်ကိုဖျက်သိမ်းလွတ်တော်အပြည့်ဖွဲ့ရမယ်။ဒါကဘာကြောင့်မလုတ်တလဲဆိုတာကျွန်တော်လည်းမသိဘူးကျွန်တော်ကလည်း individual တကူတော်တမကျွန်တော်လက်ထက်မှာဘာအချက်လည်းမရှိဘူးနော်စိတ်ကူးရင်ခံမှန်းပြီးပြောနေတာဖြစ်တဲ့တော့ကြောင့်ကျွန်တော်ရဲ့ပြောဆိုခံမှန်းချက်တွေအများကြီးမားနိုင်တယ်ကျွန်တော်မှာအဖွဲ့အစည်းမရှိဘူးငါကတော့ဘာမှဟုတ်အဖွဲ့အစည်းနဲ့ကျွန်တော်ပေါ့နော်ဟိုဝင်ပြီးတော့စူးစမ်းတယ်ဒါပေမဲ့ကျွန်တော်တို့တိတ်ပြီးတော့အဖွဲ့လိုက်တိတ်မလုတ်ဖြစ်ဘူးနော်အဲ့လိုမျိုးလေးတွေဖြစ်တဲ့အခါကျတော့ခုကကျွန်တော်ကindividual အနေနဲ့ပြောနေတာเนาะအဲ့လိုပြောနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်လက်ထဲမှာတေချာစနစ်တကျကောက်ယူထားတဲ့အချက်လက်မြေပြင်အချက်လက်ဒေတာမရှိဘူးနှုတ်ကြီးရဲ့လှုပ်ရှားမှုတွေလို့ခံမင်းပြောနေရတာဖြစ်ပဲနှုတ်ကြီးကသူကိုယ်တိုင်မထုတ်ပြန်တာရှိသလိုเนาะလက်သိထိုးပြောကြမှုတွေလည်းရှိတာမဟုတ်ဘူးဒါကြောင့်ကျွန်တော်ရဲ့ခံမင်းချက်တွေကမြေပြင်အချက်လက်တွေကိုစိတ်ကူးနဲ့ခံမှန်းပြီးတော့ပြောနေရဖြစ်တယ်ကျွန်တော်ယူဆချက်တွေအမှားကောင်းမှနိုင်တယ်သို့တော့ဖြစ်နိုင်ကြီးလောက်ရမဲ့ကိစ္စအနေနဲ့ကျွန်တော်ဖြစ်စေချင်တာကတော့နံပါတ်1က CRP ကိုဖျက်သိမ်းရမယ် CRP ကိုဖျက်သိမ်းပြီးလို့ရှိရင် full လွတ်တော်ခွာမှာဒါမှသာလျင် DJuri ရဲ့ DJuri ဆိုတဲ့တရားဝင်မှုရဲ့ကြီးညာမှုတွေဥမာဟိုတနေ့ကဗန္ဓိုင်းဝန်ကြီးဌာနကြီးညာချက်တစ်ခုပြောပြပါအဲ့ကြီးညာချက်ကမှားနေတယ်စကလုံးသုံးဆမှုတွေမှားနေအောင်ပြောပြတာအဲ့တော့ဒီလိုကြီးညာချက်မျိုးကိုကြီးညာခြင်းနဲ့ဆိုလို့ရှိရင်ဖူးလွတ်တော်ကနေပြီးတော့နှုတ်ကြီးကိုအာဏာပေးရမှာဖြစ်တယ်ဟုတ်လားအဲ့တော့2020ခုနှစ်ရွေးကောက်ပွဲအရာပြည်သူကအနှင်သောအာဏာကိုအသုံးပြု၍အခွင့်အာဏာကိုအသုံးပြု၍အောက်ကအောက်ပါဥပဒေကိုပြဋ္ဌာန်းလိုက်တယ်လို့ပဲပြောရမှာဥပဒေကဲ့သို့အာဏာတည်သောအမိန့်ဆိုတာကိုပြောရမှာဟုတ်ဒါဂျင်းမီသွားဥပဒေကဲ့သို့အာဏာတည်သောအမိန့်ဆိုတာကိုပိုင်မဟုတ်နဝတအသုံးမိသားဟုတ်မနော်88အာဏာသိန်းတုန်းကနော်88အာဏာသိန်းတုန်းကနိုင်ငံတော်ငြိမ်ဝက်ပြည်ပြားရေးအဖွဲ့ကတုံးထားတဲ့စကလုံးကိုပြန်တုံးတာနော်ဆက်ဆိုင်တနာဟိုတော့ပြည့်ရဲ့3-4လောက်ကပြောရဲ live မှာဟဲ့လားတရားမဝင်တဲ့အစိုးရကတော့မှဥပဒေထုတ်ပြန်နေလို့ရှိရင်တရားဝင်တဲ့အစိုးရကပို့ပြီးဥပဒေထုတ်ပြန်မယ်ဥပဒေကဲ့သို့အာဏာတည်သောအမိန့်ကြီးထုတ်ပြန်ရမယ်လို့ကျွန်တော်ကပို့ပါပြောလိုက်တာဒါပေမဲ့အမှုကြီးအနေနဲ့ကလေးလေးနက်နက်ဒါကိုတခြားစဉ်းစားပြီးတော့ဥပဒေပညာရှင်တွေနဲ့တိုင်ပင်ပြီးတော့ဒီဥပဒေကိုထုတ်ပြန်မှာဖြစ်တယ်တကယ်တော့ဗန္ဓာယိဝင်ကြီးဦးတင်ထွန်းနိုင်ထုတ်ပြန်တဲ့ဥစ္စာအမိတ်မဟုတ်ဘူးဥပဒေဟုတ်ပြီနော်
အမိန့်ဆိုတာဥပဒေမဟုတ်ဘူးဥပဒေဆိုတာအမိန့်မဟုတ်ဘူးအဲ့ဒီတော့ကနိုင်ငံတော်ညီမပြပြမှုတိစောက်ရေးအဖွဲ့ဆိုတာလွတ်တော်မရှိဘူးဒါကြောင့် तू ကဥပဒေထုတ်လို့မရဘူး तू ကအမိန့်ကိုပဲထုတ်လို့ရတယ်ဟုတ်တယ်နော်ကျွန်တော်ကတရားလေးလေးနဲ့စဉ်းစားကြည့်ဒါကြောင့်မလို့ဥပဒေကဲ့သို့အာဏာတည်တော်ဆိုတာဥပဒေကဲ့သို့လို့ပြောရတဲ့ကြောင့် तू ကဥပဒေမဟုတ်ဘူးအမိန့်ဖြစ်တယ်ဒါပေမဲ့ဒီနေ့နုကြည်ကထုတ်ပြန်တဲ့ဥစ္စာအမိန့်မဟုတ်ဘူးဥပဒေဖြစ်တယ်နော်1999ခုနှစ်နော်2020ခုနှစ်ရွေးကောက်ပွဲအရာပြည်သူလူထုကအနှင်ထားတဲ့ဥပဒေပြုရေးအာဏာအုပ်ချုပ်ရေးအာဏာတရားစီရင်အာဏာဒီအာဏာ3ရက်ထဲကဥပဒေပြုရေးအာဏာကိုအသုံးပြု၍နော်ဤဥပဒေကိုပြဋ္ဌာန်းလိုက်သည်ဒီလိုလာရမှာကျွန်တော်ပို့တင်ထားတာပြန်ဖတ်ကြည့်ပါအဲ့ခါကျတော့ဒါကိုထောက်ကြည့်မယ်ဆိုရင်ဥပဒေပညာရှင်တွေအတွက်ဒါကတကယ်ကလေးကစားစရာအဆင့်လောက်ပဲရှိတယ်။မြို့ကြီးကဥပဒေပညာရှင်တွေရဲ့အကြံဉာဏ်မယူဘဲနဲ့ဒီပညာချက်ကိုထုတ်ပြန်နေဆိုတာလုံးဝပေါ်လွင်နေတယ်။ဟုတ်ပြီနော်။အဲ့တော့အကြံပေးချင်ပါလေ CDM နေဟုတ်လားတကယ်နိုင်ငံတော်ရဲ့လှုပ်ထုံးလုံနည်းတွေကိုတကယ်နားလည်တဲ့ပညာရှင်တွေအများကြီးရှိတယ်။အဲ့ဒီပညာရှင်တွေကိုရုံကြည်ကြည်လေးတုံးပါလို့နော်။နောက်တစ်ခါကြာရင်အဲ့လိုလေးလေးနဲ့တည်းလောက်ရမယ့်ကိစ္စတွေကိုဥပဒေပညာရှင်တို့တိုင်မြင်ပါလို့မတိုင်မြင်တဲ့ကိုယ့်အောင်ရန်တမ်းမလုပ်ပါနဲ့။ဒါလေးတော့တချို့ပြောချင်ပါလေ။နော်။အဲ့တော့အဲ့ဒီတော့အမှုကြီးအနေနဲ့ကနော်။နံပါတ်၁ကဒီလိုဥပဒေတွေကိုနော်တရားဝင်မှုအာနိသင်ပြင်းစီခြင်းနဲ့ဆိုလို့ရှိရင်စီယာပြည်ကိုဖျက်သိမ်းမှာဖူးလွတ်တော်လွတ်ကိုလောက်ရမှာနောက်တစ်ခုကစီယာပြည်နဲ့နုကြည်နဲ့တွဲပြီးတော့မှဒီဝင်ကြီးကစီယာပြည်လှုပ်လိုက်နုကြည်လှုပ်လိုက်နဲ့ဟဲ့လားမင်းသားလှုပ်လိုက်လူချမ်းလှုပ်လိုက်နဲ့ဒီတယောက်တည်းပဲလှုပ်နေတာမင်းသားလှုပ်လိုက်လူရှင်တော်လှုပ်လိုက်ဒီတယောက်ပဲလှုပ်တယ်မဖြစ်သင့်ဘူးလူအရင်ရှားနေလူချက်နော်ဒီတော်လန်ရေးကြီးကိုအောင်မြင်အောင်ကဘာပေါ်မှာကိုကတော်လန်ရေးကိုပါဝင်ပတ်သက်တဲ့ရာဂိုင်းတို့အများဆုံးဖြစ်တဲ့တော်လန်ရေးမှာဒီလိုတာဝန်ပေးစီရလူမရှိတော့အောင်လားအင်မတမယုံကြည်အားကိုးပြီးတော်တဲ့တတ်တဲ့လူကဒီလူလေးပဲရှိရဲဆိုတဲ့သဘောကိုဖြစ်နေတယ်